ဆရာတော်ရှင်သမ ्या ဗျာမေကုံမေရှားကွင်းပြုပါရှင်ဗျာအာဒီတော့တည်တာကတော့ဓမ္မဝိနည်းဆိုပြီးရှိရပေါ့ရှင်ဗျာတန်အဲ့တော့ဓမ္မကအရင်လာတာဖြစ်တဲ့အတွက်ဟိုဝိနည်းအရေးမပါဘူးလို့လေတပည့်တော်အရေးမပါတော့မို့ပေါ့နော်အဲလှုပ်ရှင်လှုပ်လို့ကလှုပ်ရေလို့ရတယ်ဆိုရဲအဲအတိလေးတစ်ခုရှိရပေါ့နော်အဲ့ဒီပုံမှာရှင်ဗျာအနေနဲ့အကြံဉာဏ်နေပြပါအောင်ဗျာတာနားလည်မှုလွဲတာပဲလीဓမ္မဝိနည်းလို့ဖခင်သုံးပါတယ်အဲ့တော့ဓမ္မကအရေးကြီးလို့ရှေ့မှာတင်ထားတယ်လို့ရှေ့မှာထင်ကောင်းထင်မယ်မဟုတ်ဘူးအဲ့ဒါရှုနောက်နှစ်ခုနဲ့ပြောမယ်လीဓမ္မရဲ့ဝိနည်းရဲ့ grammar ရှုနောက်ကအရင်ပြောရအောင်နော် grammar ရှုနောက်ကဝိနည်းဓမ္မလို့ဘာလို့မသုံးတယ်လဲပေါ့နော်ဓမ္မဝိနည်းလို့ဘာလို့သုံးတယ်လဲပေါ့ဆိုတဲ့အခါကျတော့ဓမ္မဆိုတာစကားလုံးနှလုံးနဲ့စပ်ထားတာဓာန်ရဲ့မရဲ့နှလုံးဝိနည်းဆိုတာကစကားသုံးလုံးဝိရဲ့နာရဲ့ရရဲ့စကားသုံးလုံးအဲ့တော့ grammar ထဲမှာဒါကိုဥစဉ်လို့ဒွန်သမတ်လို့ခေါ်တယ်ဒွန်သမတ်မှာစီကန်းရှိတယ်ဘယ်ဟာကိုထိတ်ဆုံးကထားမလဲစီကန်းရှိပါတယ်နော် grammar ပါဠိ grammar သင်မှုတဲ့ပုဂ္ဂိုလ်ဆိုရင်သိတယ်ယဟန်ဒီဆိုရင်သိတယ်စကားလုံးတွေနဲ့ရှင်းလာပြီဆိုလို့ရှိရင် तू อ่ะအခရာနဲတာကိုရှေ့တန်းတင်ရတယ်တဲ့အခရာများရင်နောက်ကနေရတယ်တဲ့ညဓမ္မကအခရာနှလုံးနဲ့ဆက်ထားလို့သူ့ကိုရှေ့ကထားတာလားနော်ဝိနည်းကအခရာသုံးလုံးလို့သူ့ကိုနောက်ကိုပို့ထားတာဟုတ်ပြီနော်ဓမ္မကအရေးကြီးလို့ရှေ့ကထားတာမဟုတ်ဘူးဝိနည်းကအရေးမကြီးလို့နောက်ကိုထားတာဒီလိုမျိုးမဟုတ်ဘူးဒါ grammar ရှုထောင့်ကနေဖခင်ကဓမ္မဝိနည်းလို့သုံးထားတာပါဟုတ်ပြီနော်ဒါ grammar ရှုထောင့်ကနေပြီးတော့စကားနှလုံးနဲ့အခရာမဟုတ်လို့ဓမ္မကိုရှေ့ကတင်တယ်ဝိနည်းကအခရာသုံးလုံးမလို့နောက်ကိုပို့ထားတာနော်အရေးကြီးလို့ရှေ့ကိုထားတာမဟုတ်ဘူးနော်ဒါ grammar ရှုထောင့်ကပြောတာနောက်တချို့ကလည်းပြောတယ်ပေါ့ဓမ္မစွာဘုရားသာသနာစပေါ်လာတဲ့အခါမှာဓမ္မကိုစဟောတယ်ဒါကြောင့်ဓမ္မကအရေးကြီးတယ်ထင်တာမဟုတ်ဘူးလေမြတ်စွာဘုရားလောကမှာပွင့်လာတာကသစ္စာ၄ပါးတရားကိုသိစေချင်လို့ပွင့်လာတာလေအဲ့တော့သစ္စာ၄ပါးတရားကိုမြတ်စွာဘုရားဟောတယ်ဝိနည်းကိုနောက်မှဟောတယ်ဆိုတာမြတ်စွာဘုရားမှာထုံနှဲစင်လာတစ်ခုရှိတယ်နော်အရှင်သာရိပုတ္တရာရဲ့၆ထားချက်ကိုကြည့်ရင်သိတယ်လေဥပဒေအရေးမကြီးလို့မဟုတ်ဘူးနော်ဥပဒေအလွန်အရေးကြီးတယ်အရှင်သာရိပုတ္တရာကမြတ်စွာဘုရားကိုမေးတယ်လေမြတ်စွာဘုရားသာသနာတော်တည်တန့်ခြင်းမတည်တန့်ခြင်းကဘာနဲ့ဆိုင်လဲလို့မေးတော့ဘုရားကဝိနည်းနဲ့ဆိုင်တယ်ဝိနည်းရှိရင်သာသနာတည်မယ်ဝိနည်းမရှိရင်သာသနာမတည်ဘူးလို့ပြောတယ်အဲ့တော့အရှင်သာရိပုတ္တရာပြောတယ်မြတ်စွာဘုရားဝိနည်းကဒီလောက်ထိအရေးပါနေလဲဆိုလို့ရှိရင်ဝိနည်းတွေပြည့်ညက်ပါဗျာเนาะအရေးပါတယ်เนาะအဲ့လိုအရေးပါတယ်ဆိုလို့ရှိရင်ဝိနည်းတွေပြည့်ညက်ပါဗျာအများကြီးပြည့်ညက်ပါဗျာအခုပြည့်ညက်ပါတော့ဗျာဆိုတော့ဘုရားကပြောတာအရှင်သာရိပုတ္တရာတဲ့ဝိနည်းဆိုတာအဲ့လိုပြည့်ညက်လို့မရဘူးတဲ့အကြောင်းပေါ်လာမှပြည့်ညက်ရတာတဲ့အကြောင်းပေါ်လာမှအဲ့ဒီအကြောင်းကိုတားမြစ်ဖို့အတွက်เนาะဒီဟာတွေမလုပ်ဖို့အတွက်ကိုဘုရားကပြညက်ရတာအเจ้าမရှိမနဲ့ပြညက်လို့မရဘူးတဲ့ဒါကြောင့်မြတ်စွာဘုရားကဝိနည်းကိုချက်ချင်းမပြညက်တာတပေါ်လာမသိဘူးအရင်မကြည့်ဘူးမဟုတ်ဘူးเนาะအရင်ကြည့်တယ်ဒါပေမဲ့အเจ้าမပေါ်သေးလို့မပြညက်တာเนาะအဲ့တော့သာသနာအစောပိုင်းကာလမှာကယဟန်တော်တွေကအားလုံးကကိုယ့်အသိစိတ်နဲ့ကိုကြည့်ကြတာဝိနည်းမလိုသေးဘူးဟုတ်လားစီကန်းဆိုတာကလူမိုက်တွေပေါ်လာမှလိုတာလေညနေမြန်မာနိုင်ငံမှာစီကန်းတွေထုတ်တာတဲ့ဆိုတာကကောင်းတဲ့ပုံကိုယ်တွေထုတ်တာမဟုတ်ဘူးမကောင်းတဲ့ပုံကိုယ်တွေကိုထိမ့်ဖို့တဲ့စီကန်းဆိုတာထုတ်ရတာသာသနာအစောပိုင်းကာလမှာမကောင်းတဲ့ပုံကိုယ်မရှိဘူးအားလုံးကလူကောင်းတွေကြီးပဲကိုခံယုံချက်နဲ့ကိုကျင့်ကြတာသူတို့အတွက်ဥပဒေဆိုတာမလိုသေးဘူးနောက်မှအနေချောင်းအစားချောင်းလိုသာသနာဘက်ကိုဝင်လာတဲ့ပုဂ္ဂိုလ်တွေပေါ်လာတယ်သူတို့ကမဟုတ်တာတွေလုပ်လို့သူတို့ကိုထိမ့်ဖို့အတွက်ဥပဒေဆိုတာပြညာရတာเนาะအဲကြောင့်ဥပဒေဝင်းကြီးကိုပထမဆုံးမပြညာတာကအကြောင်းမပေါ်သေးလို့မပြညာတာအရေးမကြီးလို့မဟုတ်ဘူးဒါအောင်နားလဲဖို့လိုတယ်เนาะအရေးမကြီးလို့မဟုတ်ဘူးအရေးကြီးတယ်အကြောင်းပေါ်မှာပြညာခွင့်ရှိလို့အကြောင်းပေါ်မှာပြညာရတာဟုတ်ပြီเนาะဒါကြောင့်ဦးဇင်းတို့တရားကိုအရင်ဟောလို့တရားကအရေးကြီးတယ်လို့မဟုတ်ဘူးဓမ္မဝိနည်းလို့သုံးထားတာမို့လို့ဓမ္မကအရေးကြီးတာမို့ဒီလိုမဟုတ်ဘူးနော်အရှင်ရှုထောင့်ကပြောတယ်နော် grammar ရှုထောင့်ကဓမ္မဆိုတာစကားနှလုံးထဲမို့လို့ရှေ့ကိုပို့ထားတာနောက်ခဏဓမ္မတရားကိုအရင်ဟောတယ်ဝိနည်းကိုနောက်မှပြညက်ဆိုတာကအเจ้าမပေါ်သေးလို့မပြညက်သေးတာအရေးမကြီးလို့မဟုတ်ဘူးရှင်းပြီနော်ဟုတ်ပြီဆရာဗျာနောက်ဆုံးမေကုံမေရှောက်ခွင့်ပြုပါရှင်ဗျာအဲတပည့်တော်တခြားဒေသတွေပေါ့မြို့နယ်ဒေသတွေမှာဆိုလို့ရှိရင်ဝိနည်းเจ้าနေဟိုအရှင်ဗျာတရားကိုနားထောင်ပြီးတော့အဲပြုပြင်ပြောင်းလဲချင်တာကြီးလည်းရှိရပေါ့တချို့ယဟန်နေဆိုရင်လည်းပဲအဲဝီနီးဆောင်တန်ဃာတွေဖြစ်လာဖို့အတွက်ကိုအဲစိတ်အာတိတာတွေရှိလာကြရပေါ့အကြောင်းတိုက်တွေဆိုရင်လည်းပဲဝီနီးဆောင်အကြောင်းတိုက်တွေဖြစ်ဖို့အတွက်အဲစိတ်အာတိတာရှိလာတဲ့အခါမှာအရှင်ဘုရားအနေနဲ့အဲဘယ်လောက်ထိသူတို့ဟိုကုညီပေးနိုင်မလဲဆိုတာကိုသိပြရစေရှင်ဗျာဩတလောကလုံးမှာဥစဉ်တပါးတည်းရှိတာမဟုတ်ဘူးလေနော်အားလုံးကငါလောက်ရမယ်လို့မဟုတ်ဘူးလေဝီနီးဆောင်ကြောင်းတဲ့တွေတခြားတဲ့အကြောင်းတိုက်တွေလည်းအများကြီးရှိကြပါတယ်နော်ဒါဥစဉ်လို့ဒီကြောင်းတိုင်းတက်တန်းကလေးမှာအခုမှ9နှစ်ပဲရှိသေးတယ်အလွန်နုပါတယ်ဦးစင်းကိုတိုင်ကအခုမှအသက်36နှစ်ပဲရှိသေးတယ်ကလေးပါပဲရှိသေးတယ်လူချင်းမဟုတ်သေးဘူးကလေးပဲရှိသေးတယ်ကိုယ်ဆွမ်းအားရှိတဲ့လောက်ကို
လှုပ်ရှားနေတာပေါ့နော်ကြိုးစားအထုတ်နေတာပါအဲ့ဒါဥစဉ်တို့ဟိုဆွမ်းနိုင်ဆွမ်းနိုင်တဲ့လောက်တော့ဥစဉ်တို့ပြန်ပွားအောင်တော့ကြိုးစားတာပေါ့နော်အခုဒီမှာဟိုဌာနချုပ်တခုအနေနဲ့ဒီမှာဥစဉ်တို့အခိုင်အမာတိဆောက်ရတယ်လေကျောင်းသာသနာပြုတယ်ဆိုတာကဟိုဆက်ဆက်တွေဆက်ဆက်လိုက်လို့လို့မရအောင်အယူမှဟင်းကိုတို့ဟိုဘာမှစုမိဆောင်မိမရှိပဲဖြစ်သွားလိမ့်မယ်ဥစဉ်တို့အင်အားတခုစုရတယ်နော်ဒီမှာအခိုင်အမာတိဆောက်ရတယ်တိဆောက်တယ်ဆိုတာအစာဦးတွေပြောတာမဟုတ်ဘူးပရိယတိပฏิပတိအင်အားကိုပြောတာနော်ပရိယပฏิပံအင်အားတခုကိုခိုင်မအောင်တိဆောက်ရတယ်နော်ဒီမှာအခုမှဥစဉ်တို့တတန်း9နှစ်ပဲရှိသေးတာအဲ့တော့အလွန်စူးစမ်းအထုတ်လို့အချင်းတော်တော်လေးအတွင်းမှာဒီလောက်ဖြစ်လာတာတာမန်စူးစမ်းအထုတ်မှုနဲ့ဒီလောက်မဖြစ်လာဘူးဆိုတော့ဆရာဘုံကြီးတွေဆိုလဲကျွန်တော်အင်တိုင်းအားတိုက်စူးစမ်းကြရတယ်ကျွန်တော်ဩဝါဒတွေအများကြီးအပင်မခံပြီးပေးရတယ်ပေါ့နော်အဲကြောင့်ဒီ9နှစ်လေးအတွင်းမှာတန်ငါ6ဝ20ကျော်ဖြစ်လာတယ်နောက်အခုဆရာဘုံကြီးဆိုအပ25ပါဖြစ်လာတယ်ဆိုတော့ဒီဟာကြီးကိုကျွန်တော်ချက်ချင်းခွဲထုတ်လိုက်မယ်ဆိုရင်ဒီဟာကြီးကအင်အားပြိုခွဲသွားမယ်အခိုင်မာထားရတယ်ဒီအထက်ကမှဦးဇင်းတို့နည်းနည်းပါးပါအင်အားလေးနည်းနည်းလေးပိုလာမှထပ်ပြီးတော့ចောင်းတိုက်ခွဲဆိုတာလောက်ရတာဟာဒီမှာတန်ငါအများကြီးချက်ချင်းခွဲပါလားဆိုတော့ဒါကစီးမဲ့ကဲမဲ့လို့ခေါ်တယ်management အားနဲ့လို့ခေါ်တယ် viewer ဆိုတာရှိရတယ်။အတန်ကများနေတာပဲ25ပါးရောင်ရှိတာခွဲထွက်လိုက်ပါလားမရအောင်။တကယ်ဆိုရင်တန်က600ကျော်နဲ့ဆာချာပွင့်25ပါးဆိုတာအင်အားအလွန်နည်းပါသေးတယ်။ဟိုကျွန်တော်နီးစနစ်ကောင်းလို့ဒါဒီ25ပါးနဲ့ဒီတန်က600ကျော်ကိုထိနိုင်တာလေနော်။အဲကြောင့်ဆိုလိုတာကဦးဇင်းတို့တချင်းကြောင်းနိုင်ခွဲတွေလုံးလုံးမရအောင်။တဖြည်းဖြည်းတဖြည်းဖြည်းဦးဇင်းတို့ကသွားရတာ step by step သွားရတယ်။အခုဦးဇင်းတို့နေပြည်တော်မှာကြောင်းနိုင်ခွဲတခုဒါလုံးလိုက်တယ်နော်ဆရာဘုန်းကြီးဒါခွဲပေးလိုက်ရတယ်တန်ခါအင်အားခွဲပေးလိုက်ရတယ်ဦးနေပြည်တော်မှာဆိုရင်လည်းအခုဆရာဘုန်းကြီး10ပါးလောက်ဖြစ်သွားပြီစတင်သားအပါ100ကျော်ဖြစ်သွားပြီဒါတစ်နှစ်ကျော်ကျော်လေးအတွင်းမှာနော်ဒါဦးဇင်းတို့ရဲ့စီမံခန့်ခန့်မှုစနစ်တွေမှန်ကန်လို့ဒါဒီအချိန်တိုးတက်မှာဒီလိုတွေဖြစ်နေတာနော်ဆိုတော့တဖြည်းဖြည်းချင်းလို့သွားရတာပေါ့နော်အခုဦးဇင်းတို့တတိယကျောင်းနိုင်ခွဲတစ်ခုအနေနဲ့အခုမန္တလေးမှာလုပ်ဖို့စီစဉ်ထားကြရတယ်ပေါ့နော်ဒါလည်းဦးဇင်းတို့အချိန်တစ်ခုယူပြီးတော့ထပ်သွားရမှာဝုံတိုင်းဆိုပြီးတော့တန်ခါတွေများနေချင်းခွဲဆိုမရအောင်အတော့ဦးဇင်းတို့မူရင်းရေတောင်းမြင့်မရှိရင်အခက်လက်တွေမစီပြင်းနိုင်ဘူးအမွေးရည်တောင်းမြစ်ကိုဘလို့မအောင်ဆိုတော့အခန့်ခံလို့မရအောင်နော်မွေးရည်တောင်းမြစ်ကိုစီပြင်းအောင်ဆိုတော့စူးစမ်းအထောက်ရတယ်ဌာနချုပ်တခုအနေနဲ့ဒါကြောင့်ဦးဇင်းတို့တန်ခါများတယ်ဆိုပြီးချက်ချင်းကြီးခွဲထုတ်ပစ်လိုက်လို့မရဘူးဆိုတာပြောပြတာနော်အဲဆက်ဆက်မေကွန်မေရှာကွေပြပါအရှင်မြတ်ဒါဆိုရင်အရှင်မြတ်ဟိုအရှင်မြတ်ရဲ့စနစ်တွေစနစ်တွေအရှင်မြတ်ရဲ့တည်ထောင်မှုတွေအရှင်မြတ်ဟိုဘလောက်ဘလို့ဟိုဟိုပြောရမယ်ဆိုနီးပညာတွေကို sharing ရောလုပ်ပေးလို့ရနိုင်မလားမသိဘူးအရှင်မြတ်အေးဦးဇင်းတို့ကတော့ဘလို့ခေါ်မလဲဆိုတော့တီချာကြီးတင်တဲ့ခုနေနဲ့ပို့ချတာမရှိဘူးပေါ့နော်။အကြောင်းတိုင်းမှာတပည့်တွေကိုအော်ဝါဒါအရေးကြီးဆုံးပဲ။အော်ဝါဒါနေပင်းရင်းနဲ့ဦးဇင်းတို့ရဲ့လမ်းကြောင်းတွေကိုတပည့်တွေကိုပြောရတာပေါ့နော်။တရက်ထဲမှာလည်းထိုင်ပြောလို့လည်းမရအောင်။ဒါကတည်းကအတွေ့အကြုံလေးတွေပြဿနာလေးတွေကြုံမှဖြတ်ပြတာမျိုးတွေလည်းရှိတာပေါ့နော်။ကိုသွားချင်းတဲ့လမ်းကြောင်းတွေကိုပြောပြရတာပုံစံတွေသွင်းရတာပေါ့။ training ဆင်းရတာပေါ့နော်။ဆက်ကြောင့်ဟိုတာသနာပြုတယ်ဆိုတာဦးဇင်းတို့ကိုဘွားတွေစေလွှတ်ရတာလေ။အဲ့တော့ကိုလိုမျိုးလုံနိုင်တဲ့ပုံကိုယ်တွေကိုမွေးထုတ်ယူရတာ။အဲ့တော့ဟိုကြောင်းတဲ့တစ်ခုဖြစ်ရင်ပြီးရောဆိုတာမျိုးဥစ္စာမလုပ်ဘူးအဲ့ဒါမျိုးဘယ်တော့မှအလုပ်မခံနိုင်ဘူးเนาะအဲ့တော့ဥစ္စာတို့ကို့ပုံစံအတိုင်းသွားနိုင်မှသာလဲကို့ဘွားတွေထုတ်ပေးရတာပေါ့เนาะအကြောင်းဥစ္စာတို့ဟိုကြောင်းတိုင်းမှာတော့ဒီလိုမျိုးနေ့စဉ်ဩဝါဒတွေကနေပြီးတော့ training ဆင်းပေးနေပါတယ်ပေါ့เนาะတင်တဲ့တစ်ခုအနေနဲ့သာသနာပြုတင်တဲ့ဆိုတာမျိုးတော့ပူချတာမျိုးမရှိပါဘူးเนาะဟိုဘာလို့လဲဥစ္စာတို့ရဲ့သွားနေတဲ့လမ်းကြောင်းတွေကတော်တော်လေးကျယ်ပြန့်နေတယ်လေအဲ့တော့နေ့စဉ်ဩဝါဒတွေမှာကိုယ့်ရဲ့ရည်ရွယ်ချက်သွားနေတဲ့လမ်းကြောင်းတွေကိုချပြတာမျိုးတွေပဲရှိပါတယ်အဲ့တော့ဒီ overall တွေနားလိုက်ရင်တော့လမ်းကြောင်းတွေပေါ်သွားပါတယ်နော်